မင်္ဂလာပါမြန်မာ platform ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစဉ်တွေကတော့ LNG gas ပြင်လျှက်စစ်တပ်အားပေးတဲ့တင်မောကြီးနှစ်နှစ်ကျော်ကြာမှရန်ကုန်ကနေပြန်သွားပြီဆိုတဲ့သတင်းထိုင်းနိုင်ငံရှိတန်ဆက်ယုံကနေအကြောင်းမဲ့လှုပ်ထုတ်ခံခဲ့ရတဲ့မြန်မာရွှေပြောင်းလုပ်သား18ဦးနှစ်နာကြီးဘတ်8000ကျော်နဲ့အလုပ်ပြန်ရတယ်ဆိုတဲ့သတင်းစစ်ကောင်စီလက်ထံຫນွေဦးတော်လိုင်းကာလာတွင်ကြာဆုံးသူဦးရေ3185ဦးထိရှိလာတယ်ဆိုတဲ့သတင်းအပြာမင်းသမီးကိုလက်သိပ်ထုံးငွေပေးခဲ့လို့ထရန့်ဟာရာဇဝတ်ဆွဲချက်ပထမဆုံးအတင်ခံရတဲ့အမေရိကန်သမ္မတဟောင်းဖြစ်လာတဲ့ဆိုတဲ့သတင်းအိန္ဒိယမှာဟိန္ဒူဖျားကျောင်းဝင်းတက်ရှိရေရင်းပြိုကျလို့လူများတွင်တဲ့ပြိုကျကအလောင်း35လောင်းတွေ့ရှိခဲ့ဆိုတဲ့သတင်းစတာတွေပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ LNG gas ပြည့်လျက်စစ်တပ်ပေးတဲ့တင်မောကြီးနှစ်နှစ်ကျော်ကြာမှရန်ကုန်ကနေပြန်သွားပြီဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်တဘာဝတန်ငွေရေ liquefied natural gas LNG ကနေလျှက်စစ်မိပေတဲ့ LNG တင်မောကြီးရန်ကုန်မြို့တီလူဝစကန်ကနေပြန်လည်ထွက်ခွာသွားပြီလို့သိရပါဗျ။ပြီးခဲ့တဲ့ရက်သားဆိုးဝါးလက်ထက်မှာရန်ကုန်မြို့ကိုမိပေဖို့အတွက်ဆိုးဝါးတင်မောသည်2020ပြည့်နှစ်ဧပြီလတွင်မလေးရှားနိုင်ငံကနေရန်ကုန်မြို့ဝတ်သို့ရောက်ရှိလာပြီးနောက် LNG ပြည့်တာဂီတာရှိတာခွဲယုံကိုမဂါဝတ်400နဲ့တန်လျှင်ရှိမဂါဝတ်350တာအပိစက်ယုံတွေကိုတာချိတ်ဆက်ဖို့လို့ကလျှက်စစ်တာလိုအပ်ချက်ဖြည့်ဆည်းရန်ပံ့ပိုးလှုံ့ဆော်ခဲ့တာဖြစ်ပါတယ်အဆိုပါတင်မောကြီးသည်နှစ်နှစ်နဲ့လေးလကျော်ကြာမှမတ်လ30ရက်နေ့မှာတော့ရန်ကုန်တီလိုအားစကန်ကနေပြန်လည်ထွက်ခွာသွားပြီပဲဖြစ်ပါတယ်။ထိုင်းနိုင်ငံရှိတန်ဆက်ယုံကနေအကြောင်းမဲ့အလုပ်ထုတ်ခံခဲ့ရတဲ့မြန်မာရွှေပြောင်းလုပ်သား18ဦးနှစ်နာကြီးဘတ်8000ကျော်နဲ့အလုပ်ပြန်ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါတယ်။ထိုင်းနိုင်ငံရှိတန်ဆက်ယုံကနေအကြောင်းမဲ့အလုပ်ထုတ်ခံခဲ့ရတဲ့မြန်မာရွှေပြောင်းလုပ်သား18ဦးနှစ်နာကြီးဘတ်8000ကျော်နဲ့အလုပ်ပြန်ရပြီးတော့ထိုင်းအောင်မြန်မာလုပ်သားတွေကိုကူညီပေးနေတဲ့MHAC မဟာမိတ်ဖွဲ့စည်းမံအုပ်ချုပ်သူကိုရမင်းရဲ့ပြောဆိုချက်အရသိရပါတယ်။ထိုင်းနိုင်ငံပထုံဌာနီခရိုင်တက်ဆက်ယုံမှာအကြောင်းမဲ့လှုပ်ထုပ်ခံခဲ့ရတဲ့မြန်မာရှေ့ပြောင်းလူသမား18ဦးရဲ့အခက်ခဲအားထိုင်းဆိုရအာဏာပိုင်များနဲ့တူ MHAC မဟာမိတ်အဖွဲ့သားများမှအလို့ယုံတဲ့အထိဝင်ရောက်ဖြည့်ရှင်းပေးလိုက်တာကြောင့်အလို့ယုံမှာအလို့ပေးနာထားသောနိုင်ရဲ့နှစ်နာချင်းငွေအပြည့်ပေးပြီးအလို့ပါပြန်ခန့်လိုက်ပြီလို့ကိုရမင်းကပြောကြားထားပါတယ်။ဆိုပါမြန်မာလူသမားတွေအတွက်နှစ်နာကျေးဖြင့် 8,602 ပတ်ရရှိပြီးမြန်မာလူသားတွေအတွက်နှစ်နာကျေးနဲ့လုံပြောင်းရအောင်လိုက်ပါဖြည့်ရှင်းပေးတဲ့ထိုင်းဆိုရလူသမားကာကွယ်ရေးဌာနစဝါဒီကံမှတာဝန်ရှိသူများအား MHAC မှကျေးဇူးတင်ပါတယ်လို့လည်း၎င်းကထပ်သွင်းပြောဆိုထားတာလည်းဖြစ်ပါတယ်။စစ်ကောင်စီလက်ထက်ຫນွေဦးတော်လိုင်းကာလာတွင်ကြာဆုံးသူဦးရေ3185ဦးထိရှိလာတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်။စစ်ကောင်စီလက်ထံຫນွေဦးတော်လိုင်းကာလာတွင်ကြာဆုံးခဲ့ရသူဦးရေ3185ဦးထိရှိပြီးလို့နိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးတင် AAPP ရဲ့ထုတ်ပြန်ချက်အရသိရပါတယ်2022ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကစပြီး2023ခုနှစ်မတ်လ30ရက်နေ့ထိຫນွေဦးတော်လိုင်းကာလာတွင်ကြာဆုံးခဲ့ရသူဦးရေကို AAPP ကထုတ်ပြန်ထားတာဖြစ်ပါတယ်ຫນွေဦးတော်လိုင်းကာလာတွင်ကြာဆုံးခဲ့ရသူစုစုပေါင်းမှာ3185ဦးရှိပြီးဖမ်းဆီးခံထားရသူ18068ဦးရှိတယ်လို့ဆိုထားပါတယ်ထို့သောဖန်စီထိန်းသိမ်းခံရသူများနဲ့9264ဦးမှာထောင်နှံချမှတ်ခံရပြီးမတ်လ30ရက်နေ့ထိတည်နှံချမှတ်ခံရကကျင်းထောင်များမှာထိန်းသိမ်းခံရသူ108ဦးရှိတယ်လို့သိရပါတယ်။ဒါ့အပြင်မြက်ွယ်တည်နှံချမှတ်ခံရသူ42ဦးပါဝင်122ဦးမှာမြက်ွယ်ပြည်တန်ချမှတ်ခံရပြီးတည်နှံချမှတ်ခံရသူစုစုပေါင်းမှာ150ဦးရှိပြီဖြစ်တယ်လို့ AABP ကဖော်ပြထားတာလည်းဖြစ်ပါတယ်။ဆက်လက်ပြီးအပြာမင်းသမီးကိုလက်သိပ်ထိုးငွေပေးခဲ့လို့ထရန့်ဟာရာဇဝတ်ဆွဲချက်ပထမဆုံးအတင်ခံရတဲ့အမေရိကန်သမ္မတဟောင်းဖြစ်လာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါရစေ။အပြာမင်းသမီးစတော်မီဒန်နီယယ်ကိုလက်သိပ်ထိုးငွေပေးခဲ့မှုပေါ်မန်ဟန်တန်မြို့တရားရုံးမှာဆွဲချက်တင်ခံလိုက်ရတဲ့အတွက်ဒေါ်နယ်ထရန့်ဟာရာဇဝတ်မှုဆိုင်ရာဆွဲချက်နဲ့ပထမဆုံးရှင်ဆိုင်ရတဲ့အမေရိကန်သမ္မတဟောင်းဖြစ်လာခဲ့ပါရစေ။2024ခုနှစ်အတွက် Republican Party ကနေအင်ပီရိုပြန်တက်ဖို့ထရန့်ဂျိုဘန်နေတော့မှာပဲမန်ဟန်တန်ခရိုင်ရှိနေအဗင်ဘရတ်ဦးဆောင်တဲ့စုံစမ်းစစ်ဆေးမှုကနေအဆိုပါဆွဲချက်ထပ်ပေါ်လာခဲ့တာဖြစ်ပါတယ်။ဘလူးဝဲဖြစ်ဖြစ်ရွှေကောက်ပွဲဝင်ဖို့ဆန္ဒရှိနေတုံးပဲလို့ထရန့်ကမက်ရှလာ30ရက်မှာတရင်ထုတ်ပြန်ခဲ့ပါတယ်။သူမှလုံးဝပြစ်မရှိဘူးလို့လည်းထုတ်ပြန်ချက်ထဲမှာဆိုထားပါတယ်။ဒါဟာနိုင်ငံရေးနှိပ်ကွပ်မှုနဲ့ရွှေကောက်ပွဲတမိုင်းတစ်ချောင်းအကြီးမားဆုံးဝင်ရောက်စုဖက်မှုပါပဲလို့ဒေါ်နယ်ထရန့်ကပြောဆိုခဲ့ပေမဲ့အထောက်ထားခိုင်ခိုင်လုံလုံမပြနိုင်ခဲ့ပါဘူး။အဲဒီလိုတရင်ထုတ်ပြန်ပြီးသိမ့်မကြခင်မှာပဲသူ့အတွက်ဥပဒေကြောင်အရခုခံကာကွယ်ဖို့ငွေကြေးပံ့ပိုးပေးကြပါလို့ထရန့်ကသူ့ပေါ်ထောက်ခံသူတွေကိုပန်ကြားခဲ့ပါတယ်။မက်လ18ရက်တုန်းက၄ရက်အတွင်းသူဖမ်းခံရတော့မယ်လို့ခံမှန်ချက်တွေအလောင်းစားပြုလုပ်ခဲ့ရမှာအခုတလောမဲဆွဲစည်းရုံးဖို့အမေရိကန်နှစ်တန်းကျော်ရရှိထားပါသေးရဲ့။တိကျတဲ့ဆွဲချက်တွေမတိရသေးပဲ။လာမယ့်ရက်တွေမှာတရားသူကြီးကဆွဲချက်လက်ခံဖို့လာလာနေသေးတယ်လို့လည်းရိုက်တာသတင်းရသိရပါတယ်။ထရန့်ကတော့လက်ပွေရယူတဲ့ကိစ္စနဲ့တခြားကိစ္စတွေအတွက်မန်ဟန်တန်မြို့သို့တွားရောက်ရမှာလည်းဖြစ်ပါတယ်။
နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့အိန္ဒိယမှာဟိန္ဒူဘုရားကျောင်းဝင်တဲ့ရှိရေတွင်ပြိုကျလို့လူများတွင်တဲ့ပြိုကျကအလောင်း35လောင်းတွေ့ရှိတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးကြပါမယ်အိန္ဒိယနိုင်ငံမှာမတ်လ30ရက်ညပိုင်းကယမနက်ဖေရအတွက်ဟိန္ဒူဘာသာဝင်တွေအုပ်စုလိုက်ဝတ်ပြုဆုတောင်းရင်တွင်းပြိုကျမှုဖြစ်ပွားခဲ့ရာလူများသေဆုံးပြီးလူသေလောင်35လောင်းကိုလူကျွင်းတပ်ဖွဲ့ဝင်တွေနဲ့ကယ်ဆယ်ရေးသမားတွေကတွေ့ရှိခဲ့ရတယ်လို့အဆိုအရရှိသူကမတ်လ31ရက်ဒီကနေ့မှာပြောကြားခဲ့ပါတယ်အဆိုအရရှိတွင်ဟောင်းဟာပြီးခဲ့တဲ့နှစ်တွေတုန်းကလူတွေအုံပြုရလို့ဖေရအကြောင်းတောင်းဝင်ရှိသူတွေကတံပြားတွေကြေပြားတွေအပေါ်ရန်ဖုံးအုပ်ထားခဲ့တာဖြစ်ပါတယ်တွင်နဲ့ပြုတ်ကြပြီးတည်ဆုံခဲ့ရတဲ့အလောင်းတွေကိုကယ်ဆယ်ရေးသမား140နီးပါးခန့်ကကြိုးတွေလှေကားတွေနဲ့ဆွဲထုတ်ခဲ့ရတယ်လို့ AP သတင်းဌာနကရေးသားဖော်ပြခဲ့ပါတယ်။ရှားပွေကယ်ဆယ်ရေးလမ်းကြောင်းကျင်းမြောင်းတာနဲ့များအမှတ်တရတွေကလည်းသူတို့အတွက်အခက်အခဲဖြစ်စေခဲ့ပါတယ်။မာဒရာပရာဒက်ပြည်နယ်လေပိုင်းအင်ဒိုမျိုးရှိဖျားကျောင်းဝင်တွင်တွင်ကိုလူစုလိုက်ပြုံလိုက်ပြုတ်ကျခဲ့ကြောင်းအဆောက်အုံပြုတ်ကျပျက်စီးမှုရှိခဲ့ကြောင်းအိန္ဒိယရဲမကြီးမရန်ဒူစကာကပြောကြားခဲ့ပါတယ်။ဟိန္ဒူပွဲတော်အတွက်ဝိပုကိုကွယ်ကြတဲ့လူအုပ်ကြီးဟာမိဘူဇော်နေခုလိုဖြစ်ပွားခဲ့တာလို့မျက်မြင်တွေ့ရှိသူတွေကပြောပါရယ်အဆိုပါဖျားကျောင်းဆောက်ဦးဟာမြတ်ပြထုတဲ့လူအုပ်ကြီးရဲ့လေ့ကျင့်ကြောင့်ပြောကြားခဲ့တာဖြစ်ကြောင်းဖြစ်စဉ်သေးစိတ်ကိုစုံစမ်းစစ်ဆေးဖို့အမိန့်ရရှိပြီးဖြစ်ကြောင်းပြည်နယ်ရဲ့ထိပ်တန်းရွေးကောက်ခံအရာရှိဖြစ်သူရှိဗာရာစင်ချာဦးဟန်က AP ကိုရှင်းပြခဲ့ပါရယ်ပြီးခဲ့တဲ့နှစ်အော်တိုဘာလတုန်းကလည်းအနောက်ကူကြတဲ့ပြည်နယ်မှာရာနဲ့ချီပြီးတတန်းရှိတဲ့ကျူရတာပြတ်ကျခဲ့တာကြောင့်လူပေါင်းရာနဲ့ချီပြီးအောက်ကမြည်ရတဲ့ကြခဲ့လို့အနည်းဆုံး132ဦးတေဆုံးခဲ့ရတာလည်းဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ရဲ့တနေ့တာသတင်းများစုစည်းတင်ဆက်မှုစီစဉ်ကိုတနေ့လာနေမှာတောက်ကြနေသည့်ညပိုင်း9:00ခွဲချိန်မှာတင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်။